တိုက်ခန့်အဖွဲစည်းတွေနဲ့နိုင်ငံရေးရသွေဆောင်ဆွေနီကြီးလမ်းကြောင်းကိုလျှောက်လှမ်းကြမှာရှိဘူးလို့စစ်ကောင်စီသတင်းမှန်ပြန်ကြားရေးအဖွဲ့ခေါင်းဆောင်ပုဂျုတ်စုံမင်းထွန်းကပြောပါရတယ်။အောက်ဂုလ22ရက်နေ့မှာပြုတ်လုတဲ့22ကြိမ်မြောက်စစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာအနာဂတ်ကာလစစ်ကောင်စီအနေနဲ့သွေဆောင်ဆွေနီကြီးလမ်းကြောင်းတွေပေါ်ပေါက်ရှင်းတုံးတယ်မလားဆိုတဲ့မေဂုံမြမြန်ချက်အပေါ်ပုဂျုတ်စုံမင်းထွန်းကအခုလိုဖြေဆိုခဲ့တာပါ။ ကိုဂျုတ်စော်မင်းထွန်းကတက်မတော်အနေနဲ့နိုင်ငံတာဝန်မရယူခင်ကမဲမသမာမှုနဲ့ပတ်သက်ပြီးတွင်လင်းမြင့်သားစွာမီဒီယာတွေနဲ့နိုင်ငံတကာရှိမှာအထောက်အားပြည့်ပြည့်စုံစုံနဲ့ရှင်းလင်းခဲ့ပြီးမဲအစင်းတွေပြန်လည်စစ်ဆေးပေးဖို့တွေဆုံဆွနေဖို့အပအဝင်လုတ်ဆောင်ရမယ့်လမ်းကြောင်းတွေအလုံးကိုလည်းဆောင်ရွက်ခဲ့ပေမယ့်မအောင်မြင်ခဲ့ဘူးလို့ဆိုပါရယ်။ဒါကြောင့်လက်နက်ကైလမ်းဆင်ရွေးချယ်သွားတဲ့အဖွဲ့အစည်းတွေနဲ့တွေဆုံဆွနေစရာမရှိသလိုဆွနေဖို့ဆိုရင်အချက်မှတ်မှုတွေရပ်တန့်ဖို့နဲ့အချက်မှတ်မှုတွေကိုရှုတ်ချကြအောင်ကဘာတိအောင်ကြီးညာဖို့လို့ပြောပါရယ်။ နိုင်ငံယိလလာတုံးတက်သူဦးတန်းဆိုးနိုင်ကတော့စစ်ကောင်စီအနေနဲ့နိုင်ငံရေးရာပြိမ့်ပြနေတဲ့အပေါ်အဆက်ပြေရာပြောဆိုမှုတာဖြစ်ပြီးသွေဆောင်ဆွေးနွေးရေးလမ်းကြောင်းတွေခင်းကျင်းနေတာဟာတိတာထင်ရှားနေတယ်လို့တုံးတက်ပါဗါတယ်။အရင်တုန်းကသူတို့ပြောထားတဲ့သဘောထားကိုပြန်ပြောင်းပြောပြတာပါအရင်တိုင်းမဲချမ်းပြဲသမားတွေကဘယ်တော့မှသွေနွေးမှုဆက်စကားတကယ်ကတော့နိုင်ငံရေးနော်ကျွန်တော်တို့ဂျောင်ပိတ်မိနေတဲ့အပေါ်မှာဟို ချက်ကြီးပုံကအနေနဲ့လောက်ခုဒီနေ့အကြံဖက်တော်ရည်နဲ့မຊွနေဘူးလို့ပြောနေတာပါဒါပေမဲ့ຊွနေဖို့အတွက်လမ်းကြောင်းนี่သူတို့ခင်းကျင်းနေတာတော့ကျွန်တော်တို့နိုင်ငံငါးနဲ့ဆက်ဆက်နေတဲ့တန်းခါနာရီကပြောဆွချက်တီးရဆိုကျွန်တော်တို့သိတာထင်ရှားနေပါတယ်เนาะတကယ်တော့ຊွနေဖို့သဘောထားကိုမဖော်ပြသေးတာ NUG ရာပဲဖြစ်တယ်လူကျွန်တော်တို့ຕົုံ့သက်ပါတယ်ခင်ဗျ အတိုက်အခံတော်လှန်ရေးအင်အားစုဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရအ NUG ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုအာဏာသိမ်းစစ်ကောင်စီကအချက်ဖတ်အဖွဲ့စီးအဖြစ်ကြီးညာခဲ့တာပါစစ်ကောင်စီအနေနဲ့ပြည်ဒီညီညွတ်ရေးရရှိဖို့ EO အဖွဲ့တွေနဲ့ဆောင်ရွက်နေတာတွေနိုင်ငံရေးတည်ငြိမ်မှုရရှိဖို့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံဆွေးနွေးနေတာတွေရှေ့ဆက်သွားမယ့်ခြေကောက်ပွဲလုပ်နိုင်ဖို့ဆောင်ရွက်နေတဲ့လုပ်ငန်းတွေကိုအရှိဟုံအပြတ်ဆက်လက်ဆောင်ရွက်သွားမယ်လို့ဗိုလ်ချုပ်သော်မင်းထွန်းကပြောပါတယ် အနာသိပြီနောက်ပိုင်းဒီကနေ့အထီးစစ်ကောင်စီတက်ဟာနိုင်ငံအနှံ့ပေါ်ပေါက်လာနေတဲ့အမိမျိုးစုံရှိပြည်သူ့ကော်ရေးတက်ဖွဲ့ PDF တွေရဲ့လက်နက်ကန်ခုခံတွန်းလှန်မှုတွေကိုရင်ဆိုင်ရတဲ့အပြင်တိုင်းဒေသနဲ့လက်ကန်အဖွဲ့အစည်းတချို့လည်းတိုက်ပွဲတွေဖြစ်ပွားနေပါတယ်။တစ်ဖက်မှာစစ်ကောင်စီတပ်နဲ့လက်နက်ကန်တပ်ဖွဲ့တွေရဲ့တိုက်တွေ့တိုက်ပွဲတွေကလည်းအခုနှစ်စန်ပိုင်းကစပြီးမြေပြင်စစ်ဆင်ရေးတွေမှာစစ်တပ်ကအလေးမတားတော့ဘဲလေကြောင်းတွေနဲ့လက်နက်ကြီးတိုက်ခိုက်မှုတွေကိုအဆာတို့အုံပြုနေရတာဖြစ်ပါတယ်။ ပြည်ထောင်စုလိုင်းလာမှာလူတုခေါင်းဆောင်တောင်ဆန်းစုကြည်အပြီကိုအုံချပြီးစစ်ကောင်စီကနိုင်ငံရေးကစားကွက်တွေရွှေ့လာပြီးနောက်ပိုင်းလက်နက်ကိုင်တော်လှန်ရေးအင်အားစုတွေကတော့အုတ်ထုတ်သူအပြောင်းလဲမဟုတ်တဲ့ Federal Democracy ပြည်တော်စုကိုတိစောက်မဲ့ဆနစ်ပြောင်းတော်လှန်ရေးသားဖြစ်တယ်လို့ထုတ်ဖော်ပြောဆိုထားကြပါတယ်။